American and Yamaro, Mami Ade, Mangabadarigo, Shapu Porto Binide, SCP Foundation, Locor, Apoezi, the Kushibari. D. SCP Foundation, Sore Apoeziha, Mami Ade, Mangabadari, Yangani, Ludarigo, Kawebu, Ado, Diga, Ue Poezi Taraba, Nabi, D. SCP Foundation, Ani, Musa, Queja, Tamatare, Praloga, Dari Hale, Sewinsazia Gondolo, Taylanziale, Gondolo, Nibiamari. Minglaba, please on a team and up here and tin sapini japide, SCP the agency in Ligani Pianajo Zulai Bari. Diganimar operated to address tin sapibu Yuiche Taragaro, SCP Foundation Ani, Tainin Tare, Kita Osu, SCP-4715 at Jamai Pipari. D. SCP-4715 ha, Jimare, Chila, Chachang Pine Sainhare, Kaipia Satarate, No Taitawata Mupibi, Tujare Shihang Tarawa Atuin Pien Lakana Shiga, Mata Anita Amiha, Nadramani Mitala Shibari. D. Chama Poya, Tujare Tarawa, Kanako Alijangaro, Natantonia Kilogram Lau Livare, Tuye, Mio Bizago, Quejan Sapia Chira Kamaro, Dirija Mashibe, Diba Kema at the Polare, Tai Music Titakane Tulu Nivari. Now, ye do ha, Senu Lumu, Kanago Jima, a coni terawata kamule pipare, do ye bonsangum yanarene, koa jima tidabi, yana anit hagale, chinte de kaune, sin to worry. Now, ye did terawaji, a bingo, or twenty a swerie, pusone, a mialonego, bounce at jirane, jaja saimaji, a bing, and now pago, chon twenty de, ujo na chale, shiva de. Did terawaji, shila napa hale, a long shi nebi, loari gale, a dolly jimaga, la chan kona chan of bashiware, do ye, la chan to chan jinzi hale, talo chuntabi, to nine, twin nine, la de, shirigule, pine sign tawari. Now, did terawaji, canago ale by ma twenty, dudia lagaro, a use about miazone, poesi tarapi, a dolly go shiga, a piamale, la de chumbare, la chan tongyang shibare, and now chiragaro, a lone dobi, woe ye chirone duga, jima shiliare, a meat chanle pine sign tawadi. D. Jama Poya Gone SCP-4715 ha, Ludari Apogo, Cut and Gentle Bawa Shibi, and Nina Mashi, Lurigule, Taikali Shivari. Tabime, Tuha, Luma Hode, the Chapeta Waguma, Taikadami Matuyabau, Tuha, Ludari go a diga Jimma Tabi, Taikali Shivari, Duta Asabamia da Gira Tele San Rigule, SCP-4715 ga Shangwali Shivari. D. SCP-4715 ha, Kanago da Chibi, Athenia Mishida Tarawa Mumahope, Nyale Alon Gauna go to Yawari, Chimpanzee Relo, Luri Lilo Tulu, Lotapi, Tu Lilo Nirago, Teaga to the Inle, let him a kind hearted piscine, Pipauta Padi. D. Tarawaji, Tujare Swangaro, Tu Anama Shida Luria go Panayana Pipari, now Tat Tujaragaro, SCP-4715 ha, Tuta, a swamp potate, Teaon Ajinsayame, Luza Laidane, Tuya Kanagoha, Nasa Limida, T. Shetwalabi, Kanagohale, Natan Chatalati, Jima Tazi Naimari. Tune, Jinsai Taikayare, Tapajandu, a swamp of Mutibi, Tuya Kanago, USAgale, Pubi Jima Zinaimari, Dilone, Tuya Saitema, Taikai Chinsai Mishido, Usoino, Tuye, Jidore Kanago, Piami, Shotuabi, Tiduasi Naimari. Tabime, Kanago Giagani, Piami, Tia, loaded at Chimaro, Ditawai, Kanagugani, Longere, Apushani, 20 Tabari, Taikai de Api, SCP-4715, ha, Luregole, Niamimune, now Shetta Badi. Tujame, Luria, Dogaya Dying, Tuya Kanagoha, I in Pobi Pilabon Yavi, Lurigo Amiran Piatana Shali Shibari. D. SCP-4715, not at Aswan Kugaro, Luri Lode, Tanadrigule, Gong Gong Kanai Shida Pipari, Tugo, Satanadrina, Satai Pienle, Atago Mapau Naimau. Now Ted Tujamur Kugaro, D. SCP-4715, Kori Inga Shibime, Atashimbo to Asasa Sazia Malu Abau, Daruga Tote Asai Pipi, the Lake Sanuga Tote Asai Pipi, Balu Asai Mugu Masole, Tuha Kanai Shibari. D. Jima Lare Tarawaji, SCP-4715, Kanago, Amui Jarega, Asiri Hale, Palati Piene, Apujango, Webchipzi, Kanai Shirago, Tuyawari, Apuja, Tangchaya Digorigole, Kanai Shidalu, Amata Ide Apuja, and Nautia Nazi Digorigole, Kanai Shivari. Now, B. D. SCP-4715, Aswant Kugaro, Jasidore, Kanago, Say Binuha, Tululu, Atipiami Pilanina, Webchipari, Longago, Jatuare, Chila Drigole, Atipisi Nidalo, Pientane, Tayaregole, Piami, Piakinzi Namari, Dajangle, Diganiti, SCP-4715, go, Tigai, Jasidora, Mumashi Dilo, Tuya Kanago, Say by Atimabola, Aule, Dasilo, Mayadi Babu. D. Jama Poya Tarawaji, SCP-4715 Goro, Tangoya Sachakuni, Adobalama, SCP Foundation Apuega, Tainte Nangera Pipime, Eddie Matangi Grega, SCP-4715 Ha, Shine Gabi, Sore Atau Tari, and Yava Shivari.
ထောင်ကိုရာရှိစတခုနှစ်မှာတော့ဆလေးရာဇူလောက်ကလက်ရာကြီးဖြစ်တဲ့ကြီးမာတဲ့တရပဟုကြီးတစ်ခုကိုပရိုရှာနိုင်ငံကSCP-4715ကိုလက်ဆောင်ပြပေးဖို့ခဲ့ပါတယ်။ အဲ့ဒီဘဘူးကြီးမှာထွင်းထူထားတဲ့ထူထောက်နေစစ်တီ၁၆ရောက်ကSCP-4715လို့ယူဆရတဲ့တရဝါကြီးကိုတိုက်ခိုက်နေတဲ့ပုံကိုတွေ့ရပါတယ်။ဒီတရထွင်းဘဘူးကြီးဟာSCP-4715ပတ်သက်တဲ့အစောဆုံးတွေ့ရတဲ့တပ်တွေထောက်တာတစ်ခုဖြစ်ပါတယ်။နောက်ပြီးအဲ့ဒီဘဘူးခုံရဲ့အောက်မှာရေးထားတဲ့စာသားကတော့မကောင်းဆိုဝါကိုကဘာမီဘော်ကအမြင့်ပြတ်ချိန်မုံကျင်းလို့ရေးသားထားပါတယ်။ နောက်ထပ်ပြင်သစ်နိုင်ငံမှာ2095ခုနှစ်ကတွေ့ခဲ့ရတဲ့လှိုင်းကောင်းတစ်ခုတည်းမှာလဲ ကူရဲ့နေရာမှာရေးဆွဲထားတဲ့ပကြီးပုံတွေမှာSCP-4715ကိုလူတွေကဝိုင်းပြီးတိုက်ခိုက်နေတဲ့ပုံမျိုးကိုလဲတွေ့ရပါတယ်။အဲ့ဒီပကြီးတွေကိုတမိုင်းပညာရှင်တွေရဲ့လေ့လာချက်အရကတော့ဒီကူဟာလွန်ခဲ့တဲ့နှစ်ပေါင်း3000ကျော်ကနေ3000ကျော်လောက်ရှိပြီလို့လဲသိရပါတယ်။ ဒီလိုမျိုးSCP-4715အကြောင်းတရားတွေနဲ့ပတ်သက်ပြီးမကြသေးခင်ကလည်းတရုတ်နိုင်ငံလေသမားတယောက်ရဲ့ဒါရိုက်စာအုပ်မှာSCP-4715အကြောင်းကိုရေးထားတာကိုလည်းတွေ့ခဲ့ရပါတယ်။စာအုပ်ထဲမှာတော့SCP-4715ရဲ့အကြောင်းအရေးတားထားတဲ့အပြင်SCP-4715ပုံကိုလည်းစာမျက်နှာတွေမှာဆွဲထားတာကိုတွေ့ရပါတယ်။ တရုတ်ဘာသာနဲ့ရေးသားထားတဲ့စာတွေကိုဘာသာပြန်ကြည့်တဲ့အခါမှာလည်းတရုတ်နိုင်ငံနန်ဂျင်ဒေသမှာရှိတဲ့ရွာတွေဟာရန်သူစစ်တပ်နဲ့တိုက်ပွဲဖြစ်ပြီးတရွာလုံးအသက်ခံခဲ့ရပါတယ်။ လေသမားဟာလည်းအဲ့ဒီရွာကိုရောက်လာတော့လမ်းတွေမှာအလောင်းတွေပြန်ကျင်းနေတာကိုတွေ့ခဲ့ပြီးအဲ့ဒီရွာလေးကိုဖျက်သွားတာကတော့လူသေးကောင်းတွေကြောင့်အနံ့နဲ့အတော်ဆိုးလာတယ်လို့ဆိုပါတယ်။ရွာကနေအထွက်လမ်းမပေါ်မှာနေဝင်ချိန်ကိုနောက်ခံထားပြီးပုံနေတဲ့အလောင်းတွေကိုလည်းတွေ့ရပါတယ်။ထူးဆန်တာကအဲ့ဒီအလောင်းပုံကြီးဟာလှုပ်ရှားနေရပဲဖြစ်ပါတယ်။ ဒါကြောင့်မဲ့လေသမားကြီးဟာလည်းတလောက်ကြည့်ပြီးကြောက်စရာကောင်းတဲ့တရဝါမျိုးဟာနှစ်ဖျားပဲဖြစ်ရမယ်လို့ယူဆပြီးချက်ချင်းပဲဒူးထောက်ပြီးဥချလိုက်ပါတယ်။အဲ့ဒီအချိန်မှာတရဝါကြီးဟာခေါင်းမှာပေကျန်နေတဲ့သွေးတွေကိုခါထုတ်ပြီးရှေ့မှာရှစ်ခိုးနေတဲ့လေသမားကိုဂယုမစိုက်ပဲအလွန်မြန်တဲ့အချိန်နဲ့ထွက်သွားပါတော့တယ်။ ဒါတကယ်တော့ဒီလေသမားတွေ့ခဲ့ရတဲ့တရဝါကြီးဟာလက်ရှိအချိန်မှာတော့SCP-4715ကထိန်းသိမ်းထားတဲ့SCP-4715ပဲဖြစ်ပါတယ်။နောက်ထပ်SCP-4715နဲ့ပတ်သက်ပြီးတွေ့ရတဲ့ထောက်တာတစ်ခုကတော့2009ခုနှစ်မှာမုတ်ဆိုးတယောက်တွေ့ခဲ့တဲ့တောတွေကမြေရောက်ကူတစ်ခုထဲမှာဖြစ်ပါတယ်။ အဲ့ဒီမြေရောက်ကူကိုလည်းSCP-4715ဖွဲ့ကလေးလာစုံစမ်းခဲ့ကြပါတယ်။ဒီကူရဲ့ပုံစံကတော့ဒီဘက်ခေမြေရောက်ရထားလမ်းပုံစံမျိုးဖြစ်နေပြီးထူကြတာကကူရဲ့နေရာမှာအယောင်လေးထွက်ပြီးလင်းလက်နေတဲ့နွယ်ပင်တွေရှိနေပါတယ်။ဒါကြောင့်အဲ့ဒီနွယ်ပင်တွေဟာလျှက်စစ်မီးမလိုပဲဂူတကူလုံးကိုကောင်းကောင်းမြင်နေရပါတယ်။ဆက်လက်စုံစမ်းမှုတွေအရဆိုရင်ဒီနေရာဟာအသုံးမပြုဘဲစွန့်ပစ်ထားတာနှစ
ဒီနေရာမှာထိန်းသိမ်းထားခဲ့ပုံရပါတယ်အခန်းတစ်ခုထဲမှာလည်းကွန်ပျူတာဆက်ကလုပ်တွေတက်ဆင်ထားတာကိုတွေ့ရပြီးဖန်သားပြင်တွေကလည်းအယောင်တွေလင်းနေသေးပြီမဲ့ဆက်တွေကတော့အလုံးမလုံးတော့ပါဘူးအဲဒီခုမှနောက်ထပ်မြေရောက်ခန်းတစ်ခုလည်းရှိပါသေးတယ်ဒီကြတာကတော့ဒီမြေရောက်ခန်းထဲမှာ SCP-4715ကိုထိန်းချုပ်ထားခဲ့တယ်ဆိုတာသိကြနေပါတယ်။နောက်ပြီးအခန်းထဲမှာလည်းအလင်းထွက်နေတဲ့နွယ်ပင်တွေကိုစိုက်ထားပြီးခွန်အားကြီးမှတဲ့တရဝါကြီးတကောင်ကိုခြေနှောင်ထားတဲ့အေးအားမှတန်ချိုးကြီးတွေကိုလည်းတွေ့ရပါတယ်။ဒီလိုမျိုးလင်းလန်းနေတဲ့ဂူထဲကိုဝင်သွားပြီးတွေ့ရတာကတော့ဂူရဲ့နိုင်ငံတွေမှာ သူတို့ရေးသားထားတဲ့ပုံအများစုဟာSCP-4715နဲ့တရဝါတကောင်တပ်ပုံနေတဲ့ပုံတွေဖြစ်ပါတယ်။အဲ့ဒီမြေရဂူထဲကိုဆက်လက်ဝင်ခဲ့ကြပြီး SCP-4715 နဲ့ပတ်သက်ခဲ့တဲ့သူတွေခြံခဲ့တဲ့စာတွေကိုလည်းတွေ့ရပါတယ်။နိုင်ငံပေါ်မှာစောင့်နဲ့ထွင်းထူပြီးရေးသားထားတဲ့စာတွေပါ။အဲ့ဒီစာတွေကတော့ငါတို့ရဲ့တောက်ပါနေတဲ့မြို့ပြကြီးကလည်းပျောက်ကွယ်သွားပြီးအသက်ရှင်နေတဲ့ကလေးတွေလည်းကမ္ဘာမြေကြီးရဲ့မိစ္ဆာတွေဖြစ်သွားကြပြီးငါတို့အားလုံးလည်းပြီးသွားပြီ။နေမင်းကြီးရဲ့ကလေးတွေကလည်းလက်နက်တွေစူးစောင်းထားကြပြီးညာဘက်မှာလည်းအိတ်ကြရပြ
4715 ကိုလွှတ်ပေးခဲ့ပုံရပါတယ်။နိုင်ရန်ဘော်ကအဲဒီစာတွေကိုပတ်ရင်အောက်ဖက်မှာကြည့်တော့ SCP-1000 ကိုလည်းတွေ့လိုက်ရပါတယ်။ဟုတ်ကဲ့ပါ။အဲဒီနေရာမှာရေးသားထားတဲ့ SCP-1000 ရဲ့အကြောင်းကိုသိကျင်နေဆိုရင်တော့ကျွန်တော်နောက်တဲ့အစီအစဉ်တွေမှာတင်ဆက်ပေးသွားမှာပဲ။လွန်ခဲ့တဲ့နှစ်ပေါင်း 3,300 လောက်ကတည်းကရှိနေပြီဖြစ်တဲ့ SCP-4715 ကိုတော့လက်ရှိအချိန်မှာ Foundation အဖွဲ့က Area 471523မှာထိန်းသိမ်းထားလျက်ရှိပါတယ်။ Area 471523ဆိုတာကတော့ကနေဒါနိုင်ငံရဲ့ Teaching ပြည်နယ်မှာတည်ရှိပြီးပင်လယ်ရေမျက်နှာပြင်အောက်315မီတာအောက်မှာတည်ဆောက်ထားတဲ့ SCP ထိန်းသိမ်းရေးစခန်တစ်ခုပါ။အဲ့ဒီနေရာကိုရွေးချယ်လိုက်ရတာကလည်းတစ်ချိန်က SCP-4715 ကိုထိန်းချုပ်ခဲ့ကြဘူးတဲ့မြေရဥမင်နဲ့နီးနေတာကြောင့်ပါ။အဲ့ဒီနေရာမှာလိုအပ်တဲ့ပစ္စည်းတွေကတော့ SCP-4715 ကိုကျွေးမယ်အစားအစာတွေရဲ့အစားအစာကိုသွားပေးမယ်။ D class တွေရဲ့ဖြစ်ပြီးအစာကျွေးတဲ့အချိန်ကတော့လားပညာတွေကိုရွေးချယ်ထားပါတယ်။
Dilomio, Labina Yaupi, Sueno, SCP-4715 go as a set tabo at D class Osu in a Chausa kilogram sheet at Tazin Rue, Lane Yatare, Chin on the Kuyene, Piro, Luya Tue, Lua Bari, Asa Tobime, D class Gole, the Gulo, Luya Tuego, Tolain Baby, a Tazin Chausa kilogram Gule, Chin on a Tabi, Sueno, a Sintip Chitababi. Data when you go let the Chalu Riga Lokumashiva, D class Osuha, a Tate Hare Chinago Kami, SCP-4715 a Canago in Lavare, Peter, SCP-4715 Ashima, Dutaupi, Chinago, Jammy Mogo, Chat Halai Bari. Peter, Yanagule, Jammy Moma, Abbey, Pipia Mounty on Niniavare, Eddie Chimaro, SCP-4715 Ha, Chinonega, a Tazin Rigo Jubi, Jinin and Wasa Lai Bari, Dilomu, a Tazin Osa Lai Bibi, so you know, a Sala Julia to go tain let the May, Damaho, Matain Le Matabau. တကယ်လို့ SCP-4715 ဟာအသားစိမ်းကိုကျွေပြီးကျွေးတဲ့သူကိုဘာမှမလုပ်ဘူးဆိုရင်တော့ဒါဟာအောင်မြင်တယ်လို့ပြောရမှာပါ။သွားကြည့်တဲ့သူလည်းချင်းအောင်ကိုယူပြီးအခန်းထဲကချင်းချင်းပြေးထွက်သွားလို့ရတာပေါ့။တကယ်လို့ SCP-4715ဟာအစာကျွေးဖို့အသွားမှာမတော်တဆအဆင်မပြေသွားခဲ့တာရှိမယ်ဆိုရင်တော့SCP-4715ရဲ့ဒေါသကိုခံရဖို့သာရှိပါတယ်။ ဒါပေမဲ့ ဒီကနေ့ချိန်ထိတော့ဒီလိုမတော်တဆဖြစ်သွားတာမျိုးတော့မရှိပါဘူး။ဒီလိုမဖြစ်အောင်လဲဒီကလပ်အုပ်စုတွေကြားမှာအောင်မြင်အောင်လုပ်တဲ့သူတွေကိုစုပေးပြီးမအောင်မြင်အောင်လုပ်တဲ့သူတွေကိုတော့ဒဏ်ပေးတာကြောင့်သွားတဲ့သူအားလုံးကလည်းအောင်မြင်အောင်ကြိုးစားကြရပါတယ်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာကတော့ SCP-4715ရဲ့အကြောင်းပဲဖြစ်ပါတယ်။ဒီတော့ပရိသတ်တို့အနေနဲ့လဲဒ